ခရိုအေးရှားတင်းအောင်ဆောင်မိုဒရစ်ကတော့အာဂျီနာတင်းနဲ့ရင်ဆိုင်မှုအဆင်သင့်ပဲလို့ကမ္ဘာ့လားဆီမီဖိုင်နယ်ပွဲမတိုင်ခင်ပြောလိုက်ပါတယ်။မိုဒရစ်ကကျွန်တော်တို့အရာအဆင်ပြေမယ်လို့ယုံကြည်ပါတယ်။ဒီကိုရောက်ဖို့ဆိုတာမလွယ်ကူပါဘူး။ပွဲတွေအများကြီးကစားခဲ့ရပြီးရှုံးခဲ့တာတွေလည်းရှိပါတယ်။ရုရှားကမ္ဘာ့ဖလားပြိုင်ပွဲကတည်းကကျွန်တော်တို့ကောင်းမွန်စွာလှုပ်ဆောင်နေတာပါ။ကျွန်တော်တို့စောစောစီစီပဲအနိုင်ရခြင်းပြီးအာဂျင်တီးနားနဲ့ရင်ဆိုင်ဖို့လည်းအဆင်သင့်ဖြစ်နေပါပြီလို့ပြောခဲ့တာပါ။အာဂျင်တီးနားနဲ့ခရိုအေးရှားအသင်းတို့ဟာပြီးခဲ့တဲ့2018ကမ္ဘာ့ဖလားပြိုင်ပွဲမှာလည်းတွေ့ဆုံခဲ့ပြီးအဲဒီတော့ကခရိုအေးရှားအသင်းက၃ဂိုးကိုမရှိတဲ့အနိုင်ရရှိခဲ့တာဖြစ်ပါတယ်။ခရိုအေးရှားအသင်းကအဆိုပါပြိုင်ပွဲတုန်းကဘောလူပွဲတိတက်နိုင်ပြီးပြင်သစ်အသင်းကိုရေးနေကဒုတိယနေ့သာကျင်းတက်ခဲ့ရတာပါ။ခရိုအေးရှားအသင်းကဒီချိန်မှာလည်းဘောလူပွဲထက်မှရောက်ရှိနိုင်ဖို့မျှော်လင့်နေတာဖြစ်ပါတယ်။ပါရီစ်ကမဖြစ်နိုင်တဲ့အရာဆိုတာမရှိပါဘူး။စီးပိုင်တဲ့ကိုရောက်လာတာကမြို့နယ်စရာကောင်းမွန်တဲ့ခန်းစားချက်ပါပဲအခုဘောလူပွဲကိုတက်ချင်ပြီးဒီတော့ကျွန်တော်တို့အရာအားလုံးကိုသုံးဆောင်သွားမှာပါအာဂျင်တီးနားကအလွန်ကောင်းမွန်တဲ့အသင်းပါလို့ပြောခဲ့တာပါခရိုအေးရှားအသင်းကဒီအဆင့်ကိုရောက်ဖို့အတွက်ခြားခြားတဲ့အဆင့်မှာဂျပန်အသင်းကွာတာဖိုင်နယ်မှာဘရာဇီးအသင်းတို့နဲ့ရှင်ပြန်ခဲ့ရပြီးပယ်နယ်တီဆုံးဖြတ်မှာနိုင်ရခဲ့တာဖြစ်ပါတယ်ခရိုအေးရှားအသင်းတိုက်စင်မှုပတ်ကိုပဲကအာဂျင်တီးနားမှာမက်ဆီတူးတည်းရှိတာမဟုတ်ပါဘူးသူတို့မှာနာမည်ကြီးကစားသမားတွေအများကြီးရှိပါတယ်ဒါကြောင့်ကျွန်တော်တို့အသင်းလုံးကိုရက်တန့်အောင်လုပ်ရမယ်လို့ပြောခဲ့ပါတယ်